ตาตาดาเว้ยนี่ดายุกูอยู่อเป็ดคู่รอเปียงไส้ตอเจ็จจัดดาบ่บาโลเลยสรอกูเปียวติโลซีแก่ไล่น่ะไปเก่งกว่าเนาะตรุชะแม่ดะซีแก่ลีเนี่ยกูไล่น่ะเดกูกูโลเนี่ยบายอกมากูบามาไม่ผิดปูดิจ้ามานี่ไหนน่ะดาลีไล่น่ะลูตรุดิชะแม่ดะซีแก่ลีเนี่ยไล่น่ะลูตรุดิดาดีบาเล่าตรุเดบาเล่าตรุเดดาดาลีดิจองเลยผิดไหนเนี่ยลูกูอ่ะก้าวเนี่ยบักกะไปตุยเดเลยเนาะกูก็รอกูดีไล่มาไปกูยางกูมาเลยดีกูไลค์ลีโลมีซีล
ဆိုင်ဆိုင်ကြောင်ညာလေးတစ်ခုရဲ့နောက်ပြီးတော့ကချင်းဆိုင်ကြောင်ညာလေးတစ်ခုအဲ့ပေါ့ဒီလိုက်လေးကြောင်ညာလေးလေးကိုမီဒီယာလေးနဲ့တွဲပြီးတော့ကိုယ်ပြီးတော့ရိုက်တာရှိတယ်နိအဲ့တော့မီဒီယာလေးညာနဲ့တွဲပြီးတွဲတင်တာရှိတယ်အဲ့ဒါလေးရဲ့လိုက်လွှင့်တာရှိတယ်နောက်အလှူတစ်ခုဖိတ်ထားတာရှိတယ်သွားပါပါဒါဒီနေ့ကဒီနောက်မှဒီကြောင်ကမှာလိုက်လေးနဲ့ ကိုကြတန်းနေတဲ့အချိန်မှာဒါလေးတွေခေါ်ပြီးတော့ကုညီအဲ့တော့အကူကလည်းအခုယုံကြည်ခြင်းနဲ့เนาะချစ်လို့ယုံကြည်တာလည်းပါမယ်ချစ်ခင်တာလည်းပါမယ်ပေါ့အဲ့လိုလာခေါ်တဲ့လူမှန်သမျှကိုကတော့နှုတ်ပညာကြီးကတော့ကိုကတော့သူတို့ပေးသလောက်ရှိတယ်ဒါပေမဲ့အခုပေးသလားတယ်လို့မနှဲပါဘူးเนาะအဲ့ဒါညီမလေးဘယ်လောက်ပေးနိုင်လဲညီလည်းညီလည်းဘယ်လောက်ပေးနိုင်လဲအဲ့လိုပဲကြီးပြီးအလုပ်လုပ်တယ်ဘာလို့
ကိုလုံငန်းလေးမကောင်းဒါလေးလှည့်လို့ကိုကြီးတောင်းနေရှိတယ်ဒါပေမဲ့သူကသူတို့အဆင်ပြေသွားကြတာပဲအခုဘက်ကတော့အခုလာခေါ်ပြီဆိုတက်နိုင်တမျှအခုအကူကြီးပေးလိုက်တယ်ဘာသူဖြစ်ဖြစ်နေနော်